โมบายซิงค์เนี่ยดูอินเทอร์เน็ตวนส่งมือเรียบร้อยคอนโทรลก็ไม่สกังสีทบยันจะนับไปตบีปีดูรูดูปอกูวันนู้นวันบุรุษคู่รูปเช่นนี้เนี่ยรวมยามาน้องอาศัยตัวมีมีกันเลยตัดเองชิมได้ก็สูญจับอะไรซิงค์เด็กคู่กูกู้แต่ลงงานของเจ้าหน้าต้องเนี่ยอินเทอร์เน็ตวนส่งมือลงงานยังช่างเว็บมาสังเกตยังไงเนาะคอนโทรลก็ผู้นักท่องนั้นคนเนี่ยคอนก็อุบลีกูยังเส้นจังสกังสีก็จะน่าไว้ได้ช่วยเนี่ยมาจริงอย่างเกี่ยวอะไรคนทุกคนด้วยอาณาเดชสกังสีจะเอาไปจะหาซึ่งยันเนี่ยเรื่องจะคู่ตัดพิจารณ์ลูกเจ้าเสด็จกูเจ้าตามยาตะบักลูกมุสันอู่กับพี่เพื่อนมาเลยแล้วก็เนี่ยคนลูกเป็นลูกเนี่ยที่เจ้าเราเนี่ยอาจจะคนลูกเป็นน้ำที่เจ้าเนี่ยเรื่องลูกที่อาณาที่เจ้าอยู่ว่าเนี่ยเรื่องว่าเจ้าของลูกชอบอยู่ยุคที่เป็นชอบอยู่นะผมจะรู้ตัวเนี่ยว่าเราที่เป็นหายที่ว่าเนี่ยชอบอยู่ยุคที่เป็นชอบอยู่นะอาเซียนที่มีวันนี้อาเซียนที่มีวันนี้อันนี้จะว่าแต่ละตัวคนเรียนรู้เลยคือหน้าวันนี้ที่เราที่เราตัวเราที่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 เราสกาวเสียลอยได้หาอาณาเชียปงใจพี่ตุลุสเลบีอาณาทีมยานิดีอินดานะกูคอนโทกากลูติชานเฮเบริมาเลตะคูบิตะคูปูซูลาเมลูตุกัสเซปโยบาร์เลยเจนซีอาณาเชียปูโจมูจิตันชิลเลตะกาซิงเกตะคูกูติงลิเซจอทีปิกิยาตุลุนัทเอาต์เซกูเนนเอาไปอุติงเซนซูอาโซไปนิดีมาเลยนัทเอ็งกูเอดิชิกะกาอินดานะต้องพิจารณาบูจัดต้องเนชอกเฮียราจาวพี่พี่เนเอดิเคกูเจนยอดตุลุพี่เดลูตุกัสเซปโยบาร์เลยကိုဗစ် -19 ကယောဂအပါဝင်အာဏာသိမ်းမှုကြောင့်စီးပွားရေးလုပ်ငန်းတွေရပ်တန့်နေချိန်မှာအခုလိုအင်တာနက်သုံးဆက်ကနေစင်ကတ်တွေကိုအခွန်တိုးမြင့်ကောက်ခံခဲ့တဲ့စစ်ကောင်စီရဲ့လိုရနဲ့ပတ်သက်ပြီးကျဉ်းနှမှုမရှိဘူးလို့ခမာရွတ်မြို့နယ်မှာနေထိုင်တဲ့ကုမ္ပဏီဝင်တဲ့အမျိုးသမီးတဦးကဆိုပါတယ်ဒီအောက်ခြေလူတန်းကတော့ middle class ကလူတွေရောတော်တော်လေးကိုထိမဲ့ခင်တယ်ဒီအခုကလည်းဒီကိုဗစ်ကြောင့်ရောပြီးတော့ဒီအခုကြောင့်ရောစီးပွားရေးကအကောင်အထည်ချင်းနေတဲ့ဥစ္စာတွေတော့လေဒေတာကြီးရတဲ့ရှိရဲတော်တော်လေးကိုထိခိုက်မယ်လို့ထင်တယ်ဟုတ်ဆရာတဲ့ပြီးနောက်ပိုင်းအချိန်တွေကြောင့် online ပညာသင်ကြားရေးနဲ့ဈေးရောက်ချတာအပါအဝင်လုပ်ငန်းမျိုးစုံအတွက် internet ကိုအားကိုးနေရချိန်မှာစစ်ကောက်စီက internet ဝန်ဆောင်မှုတွေအပေါ်ကုန်သွယ်လုပ်ငန်းကိုအမြင်ခံပြီးအခွန်တိုးကောက်တော်မှာဖြစ်ပါတယ်။ကုန်သွယ်လုပ်ငန်းကိုဆိုတာဟာတွယ်ဝိုက်ကောက်ခံတဲ့အခွန်မျိုးစားဖြစ်တာကြောင့်ဝယ်ယူသုံးစွဲသူတွေကထပ်ဆင့်ပြီးဆောင်ရမှာဖြစ်ပါတယ်။တခြားဝန်ဆောင်မှုလုပ်ငန်းတွေကိုကုန်သွယ်လုပ်ငန်းကို900ကျပ်လုံးသာကောက်ခံမှာဖြစ်ပေမဲ့ internet ဝန်ဆောင်မှုလုပ်ငန်းတွေကို15ကျပ်လုံးအထိတိုးမြှင့်ကောက်ခံသွားမှာပါ။အနာသိမ်းပြီးနောက်ပိုင်းစစ်ကောင်စီကသူတို့ကိုစန့်ကျင်တဲ့တရင်စည်းစိမ်မှုတွေကိုထိန်းချုပ်လိုတဲ့သဘောနဲ့အခုလိုအခွန်တိုးကောက်ဖို့ကြံစည်တာဖြစ်နိုင်တယ်လို့တက္ကသိုလ်မြို့နယ်မှာနေထိုင်တဲ့လူငယ်တဦးကဆိုပါတယ်။အင်တာနက်ခါရီနောက်ခါရီတိုးမြင့်လိုက်ကြကသူတို့အဓိကဒီ online media နဲ့ပတ်သက်ပြီးရောဒီ online social media တွေအတွင်း channel ရောပြည်သူတွေကစားပါလိမ့်။ဒီ online မှာကမြေတော်များများတော့တုံးပြော်ပစံတနိုင်ပြီးမတနိုင်ပြီးတော့ရေတော့ဆိုရင်ကဟိုဟိုမီလီချောင်းကလေးဖြစ်ပြီးတော့ဒါတော့တုံးနိုင်ကြတယ်အခုဆိုရင်ဝန်ကြီးတော်မှ2000လောက်ကိုကြီးရမြင့်လိုက်တော့တုံးဆွဲသူရောနေလာရောလဲနေလာအရင်ကဘောလုံးမတုံးနိုင်တော့ဘူးချင်းဆိုလဲပြီးပြီးတော့အဲ့မှာဆိုင်မတုံးနိုင်တော့သူတို့ရဲ့အချက်ကိုဒီကမြင်ပြီးတော့မြင်လိုက်တယ်လို့ထင်တယ်ဗျအနာမသိခင်ကမိုဘိုင်းစင်ကတ်တစ်ခုကို7000နဲ့ဝယ်ယူပြီးအသုံးပြုလို့ရပေမဲ့အခုထုတ်ပြန်ချက်ကြောင့်စင်ကတ်အသုံးပြုနိုင်မှုအတွက် activation fee အဖြစ်နောက်ထပ်7000ထပ်ပေးရတော့မှာပါစစ်ကောက်စီလက်အောက်ခံပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနရဲ့ညွှန်ကြားချက်ကြောင့်မိုဘိုင်းဆက်သွယ်ရေး operator တွေကဖုန်းပြောကနဲ့ internet ဈေးနှုန်းကိုဒီဇင်ဘာလ9ရက်နေ့ကစပြီးပြောင်းလဲသတ်မှတ်ခဲ့တာကြောင့် internet ဈေးနှုန်းဟာနှစ်ဆနီးပါးမြင့်တက်ခဲ့ပြီးဖြစ်ပါတယ်အရင်ကတော့ data ဈေးကလည်းအဆင်ပြေတယ်ဖုန်းတော့ဖုန်းကလည်းအဆင်ပြေတယ်ဖုန်းခေါ်ကြရလည်းအဆင်ပြေတယ်ပေါ့နော်အခုကဒီသင်္ကတ်တန်ပေါ်မြင်လိုက်တဲ့ဥစ္စာရောဒီဖုန်းတွေကရတက်လာရော data ကရတက်လာရောတော့တော်တော်လေးကိုပဲမသိနိုင်ဘူးပေါ့နော်ဆက်နာသိမိတဲ့နောက်ကြက်ငွေတန်ဖိုးအကြီးအကျယ်ကျဆင်းပြီးကုန်စင်းတို့မြင့်တက်လာတဲ့ဒဏ်ကိုပြည်သူတွေရင်ဆိုင်နေရချိန်မှာစစ်ကောင်စီကလူအများမဖြစ်မနေတုံ့ဆွဲနေရတဲ့ဖုန်းပြောဆိုကနဲ့အင်တာနက်အသုံးပြုကနှုံးထားတဲ့ကိုအချိန်ချင်းတိုးမြင့်နေတာကြောင့်ပြည်သူတွေမှာအခက်အခဲတွေနဲ့ပုံမှုကျင်ဆိုင်နေရပါတယ်ခင်ဗျာ။